ဗိုလ်ချုပ်မှုကြီးဟောင်းဦးတန်းရွှေဟာအေယာဝတီတိုင်းအတွက်တော့ဖျားပဲလို့အေယာဝတီတိုင်းဒေသကြီးဝန်ကြီးချုပ်ဦးသက်အောင်ကပြောဆိုလိုက်ပါတယ်ဒီသတင်းကိုဦးကကိုကြီးပေးပို့ထားပါတယ်ရှင်အေယာဝတီတိုင်းညောင်နဲ့တန်ငင်းမြို့နယ်ကိုဆက်သွယ်ထားတဲ့ပါတီရှင်ကွန်ကရစ်တရားသည့်ဖွင့်လှစ်ပွဲမှာအခုလိုပြောလိုက်တာဖြစ်ပါတယ်ဗိုလ်ချုပ်မှုကြီးဟောင်းဦးတန်းရွှေဟာအေယာဝတီတိုင်းမှာတိုင်းမှုဘဝကလေးကသူ့ရဲ့ဒုတိယမွေးရဇာတိအဖြစ်တမတ်ခဲ့တာဖြစ်တယ်လို့ထည့်သွင်းပြောဆိုသွားပါတယ်ဘူဟာရီယာရီခန်လို့ပြောဆိုနေတဲ့ဘူဂျူမီတန်ရှီယာစီယာဝီတိုင်းတော်ဖရားပဲစီယာဝီတိုင်းတော်ကျွန်တော်တို့ကကိုးပထားမယ်ဖရားပဲဘာကြောင့်လဲဆိုရင်သူဒီမှာတိုင်းမှုဘောင်းနဲ့နေတော့ကလေးကဒီရော်လဲကိုငါ့ရဲ့မွေးရဇာတိနေမိကဲ့သို့ဒါသူကလည်းပြောဦးတယ်တရားပွင့်ပွဲကိုမတ်လ24ရက်နေ့နနေ9နိုင်မှာဖွင့်လှစ်ခဲ့ပြီးမြောင်နဲ့ကျန်ကင်းမြို့နယ်ကတက်ဆိုင်ရာဌာနဆိုင်ရာတာဝန်ရှိသူတွေအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီတာဝန်ရှိသူတွေပြည်ထောင်စုကြက်ခိုင်နဲ့ဖွံ့ဖြိုးရေးပါတီကတာဝန်ရှိသူတွေနဲ့ဒေသခံပြည်သူတွေတက်ရောက်ခဲ့ကြပါတယ်။ပါတီရှင်ကြောင့်ကိုအရင်ကမြေရဝင်းဌာနရဲ့ယထာအုံပြုတဲ့တရားကိုယထာကားနဲ့ဆိုင်ကယ်တွေအဓိကထားအုံပြုနေကြရတာဖြစ်ပြီးအခုတရားတစ်ကတော့စောက်လွေဝင်းဌာနကစောက်လုပ်ပေးတာဖြစ်ပါတယ်။ဒီတရားကိုတိုင်းဒေသကြီးအစိုးရကဦးဆောင်တောင်းခံခဲ့တာဖြစ်ပြီးဝန်ကြီးချုပ်ရဲ့ဒေသဖြစ်တာကြောင့်လှုပ်ဆောင်ပေးတာဖြစ်တယ်လို့ဝန်ကြီးချုပ်ကပြောပါတယ်။ဒီဒေသကြီးဘတ်ဂျက်အနေနဲ့တင်ပြီးရအောင်တောင်းခဲ့ပါတယ်။ကျွန်တော်နိုင်ငံတော်ကလည်းဘာကြောင့်ပေးလဲလို့ဆိုလို့ရှိရင်နိုင်ငံတော်ကလည်းဘာကြောင့်ပေးလဲဆောင်းလိုက်ဝန်ကြီးဌာနအနေနဲ့ဘာဖြစ်လို့လိုထောက်ခံပေးလဲဆိုတော့ကျွန်တော်တို့ရဲ့ကဒီဇာတိဒေသတွေဖြစ်လို့ဒီဒေသဖွံ့ဖြိုးကိုအရင်ကတက်ရောက်ဖို့အစီအစဉ်မရှိပေမဲ့နှုတ်ဆက်စကားနဲ့ကျေးဇူးတင်စကားပြောကျင်တာကြောင့်တက်ရောက်လာတာဖြစ်တယ်လို့ဝန်ကြီးချုပ်ကဆက်လက်ပြောကြားခဲ့ပါတယ်ကျေးဇူးတင်စကားတော့ရှောင်းဖို့ပေါ့ကျွန်တော်နှစ်ပေါင်းများစွာပေါ့နော်ဒုတိယဝန်ကြီးဘွားနဲ့6နှစ်ဝန်ကြီးဘွားနဲ့7နှစ်ဝန်ကြီးဘွားနဲ့5နှစ်နှစ်ပေါင်း20နှစ်ပါဘုံတို့ကြီးကျွန်တော်ထမ်းခဲ့တာပေါ့နှစ်ပေါင်း20ထမ်းခဲ့ပါပြီခင်ဗျားတို့တာဝန်ရှင်ကိုတိုင်းဒေသကြီးတာဝန်ရှင်ဒေသရဲ့တာဝန်ရှင်ဆွဲနေမနာနိုင်ဘူးနော်ဒီ190အဖူကြီးရ190ဆိုတာခင်ဗျားတို့ကျွန်တော်တို့အမြင်မှာဆိုရင်ဒါဒုတ်ထောက်ပြီးတော့မှဖုံးချောင်းသွားတယ်ပြီကျွန်တော်လည်းဒီကတော့ဖုံးချောင်းကိုဒုတ်ထောက်သွားမယ်ပဲဖြစ်နေကျွန်တော်အဲ့လိုနားကြည့်နေပါဘယ်လိုနားမှမသိဘူးသို့တော့ခင်ဗျားတို့ကကျွန်တော်အနားပြလိုက်တာပေါ့နော်ပါတီရှင်တရားကို2015ခုနှစ်မေလတရက်နေ့မှာစတင်ဆောက်လုပ်ခဲ့ပြီး2016ခုနှစ်မတ်လ16ရက်နေ့မှာပြည်စည်းခဲ့ပါတယ်ကားအစီပေ486ပေလမ်းအကျယ်ပေ30နဲ့ခန်းတိုင်းဝင်တန်60ရှိပါတယ်ကျွန်တော်ကိုကိုကြည်ပါခင်ဗျာ